ဟိုကျွန်တော်ကဒီဘောနော်ဟိုလွန်ခဲ့တဲ့3လအင်းလေးမှာဟိုဟိုစကိုင်းလေးအတွက်ဟိုကျွန်တော်လေးခုသွားရဖြစ်တယ်ဗောနော်အဲ့တော့ရိုက်ဖြစ်တဲ့အချိန်မှာကျွန်တော်အမတ်တရအနေနဲ့ဒီဒီရှုကင်းတဲ့ပုံနဲ့လည်းရိုက်မယ်ဗောနော်ရိုက်တာကြာပြီဗောနော်အဲ့တော့ကြောင်းရိုက်ဖြစ်သွားတယ်ဗောအဲရန်ကုန်ရောက်လာတဲ့အခါကျတော့ကျွန်တော်တကယ်ချင်းကိုစုံမြတ်ထက်ကရိုက်ပါလားဗောနော်သူကလည်းအကြံပြုတယ်ပြုတော့အဲ့နဲ့ကဲအဆောလည်းလုံမယ်ဆိုပြီးတော့အရင်ရိုက်ခဲ့တဲ့ပုံနေနဲ့ပါပေါင်းပြီးတော့တပေါင်းလေးစီချက်လုံမယ်လို့ဆုံးဖြတ်လိုက်တယ်ဗောနော်အဲ့တော့ဒီမောင်းလေးလည်းဆုံးပြည့်ချိန်မှာပွဲချိန်ကြီးတဲ့ခါကျွန်တော်ရိုက်ထားတဲ့ဒီဟိုတောင်ကြီးမြို့ပြန်ပွဲပုံနေရဲ့နောက်ထင်းတော်ပုံနေရဲ့ဟာအဲ့ဒီပုံနေအားလုံးကအဲ့ဒီ headset ကဘလို့မှ recover ပြန်ခေါ်လို့မရဘူးဖြစ်နေမှာနော်အဲ့တော့အချိန်ပြည့်ပြီးပြန်လို့ရတော့ရမှာပေါ့နော်ဒါပေမဲ့အခုကကတ်သွားပြီဆိုတော့ဒီ road to chance လို့နာမည်ပေးထားပေမဲ့ inly only ဖြစ်သွားတယ်ပေါ့နော်အဲ့လိုကြောင့်ဟုတ်အဲဘလို့ပြောရမလဲကျွန်တော်အနေနဲ့ပေါ့နော်ကျွန်တော်ဒီပေါ့နော်ဒီဓာတ်ပုံကိုဟို commercial လောက်ကလည်းဝင်ခဲ့တာတော့2012မှာစဝင်တာပေါ့နော်ဝါသနာရှင်စစ်နေရတော့လွန်ခဲ့တဲ့အဲ့မတိုင်9နှစ်ပေါ့2008လောက်တည်းကကျွန်တော်စပြီးတော့ဓာတ်ပုံလာစလိလာနေတာပေါ့နော်အခုဆိုရင်ကျွန်တော်ဓာတ်ပုံလောက်ကလည်းမှာ10စုနှစ်တစုကြော်ရပြီပေါ့နော်အဲ့လိုမျိုးသွားခဲ့တာပေါ့နော်အဲ့တော့ကျွန်တော်ဒီအယူအဆတွေကကြတော့ကျွန်တော်ရဲ့ဆရာပဲပြောအောင်ပေါ့ဆရာပကြီးဆုံးမို့ပေါ့နော်အဲသူ့ရဲ့အယူအဆကစအောင်နော်သူကကျွန်တော်ပြောချင်တာပေါ့ကျွန်တော်ကလူပုံရိုက်တာအာတန်တယ်ဒါပေမဲ့ဆရာကကြောဘာပဲရိုက်ရိုက် landscape ကိုရင်ရိုက်တယ်landscape ကိုနိုင်မှာ portrait ကိုနိုင်မှာဆိုတော့ကျွန်တော် portrait နဲ့ landscape နဲ့ဘယ်လိုဆက်ဆက်လဲပေါ့နော်အဲကျွန်တော် beginner level ဘောကတော့အဲ့လိုတွေးကြတာပေါ့ဒါပေမဲ့ဆရာပြောတဲ့စကားတွေမှာပေါ့ဆရာပြောတာဟုတ်ပါလားပေါ့နော်အဲခုန rule of thirds တွေ golden triangle တွေအကုန်လုံးကဒီ landscape ရဲ့အယူအဆတွေရတဲ့ဆင်ကျွန်တော်တို့ကလာတာပေါ့နော်အဲ့တော့ rembrandt light တို့ကအစပေါ့နော်အာအဆိုအာဆရာပြောတဲ့စကားတွေနဲ့ဆင်ဒီဓာတ်ပုံတွေကိုဖန်တီးပြတာပေါ့နော်ဟုတ်တယ်အဲကျွန်တော်ကတော့ဟိုစားပေါ့နော်ဒီ artificial light တွေကိုကျွန်တော်သိမ့်မချက်ကျွန်တော် ambient light ကိုကြိုက်တယ်နော်။တဘာဝအတိုင်းဖြစ်တဲ့ light တွေနေကျွန်တော်ဘယ်လိုပြောရမလဲလူရိုက်ရင်လည်းအဲတဘာဝကြားတဲ့ light တွေလိုပဲရိုက်တယ်ပေါ့နော်။ဒီ shooting တွေရိုက်တယ်ဆိုရင်လည်းသူ့ရဲ့ရာသီဥတုအချိန်မနက်ဟို sunrise ဆိုလည်း sunrise sunset ဆိုလည်း sunrise အဲ့တော့အချိန်မီအောင်ကျွန်တော်ရိုက်တယ်ပေါ့နော်။အဲ့လိုမျိုးကိုကျွန်တော်ရိုက်ရတာပုံပြီးဝါသာပါပါ။ဟုတ်။ရိုက်ထားတာတော့ရှိပါတယ်။ဒီပုံကလေးကြော်ညာတွေပေါ့နော်။နောက်တစ်ခုကအခု hotel ကြော်ညာတွေပေါ့နော်။အဲနောက်ခုဒီ YGN entertainment ပေါ့နော်။အဲအဲ့ဒါရဲ့ Havana ကျွန်တော်အခုဒီနှစ်ထပ်မှာထုတ်ဖို့က၅ခုလောက်ရှိတယ်ပေါ့နော်ဒီ TV commercial ပေါ့နော်အဲ့လိုမျိုးရိုက်ထားပါတယ်ဒါပြအခုတော့မထွက်သေးဘူးပေါ့နော်နီပွန်ကလေးကတော့ထွက်သွားပြီပေါ့နော်ဒီရာနာမိုင်နဲ့ရိုက်ထားတဲ့ဟာတွေကတော့ဟိုကျွန်တော်ဒိုင်တာနေနဲ့လှုပ်ထားတာတော့လက်ရှိ P လက်စဟာတော့ Once upon a time ရွှေတကုံပြားရှိတယ်ပေါ့နော်အဲ့ဒါတော့ mini series ပေါ့အပိုင်းကိုပိုင်းပါတဲ့ဇလန်တွေပေါ့ဟုတ်အဲဘယ်လိုကြောင့်အခြေခံပြီးရိုက်ထားလဲဆိုတော့ကွာဒီဒီရွှေကုံပြားရဲ့ road map ကိုပေါ့နော်ရှာပေးထားတာပေါ့နော်ကျွန်တော်ကရွှေကုံပြားဆိုရင်အားလုံးသိကြတာဗိုလ်တော်ဘုရားနဲ့ရွှေတော်ဘုရားနှစ်ခုပဲသိရအောင်နော်ကျွန်တော်ကကြတော့ဒီရွှေတော်ဘုရားကိုရောက်တဲ့ရောက်တဲ့မှာအများနဲ့စဉ်းစားရတယ်နော်ဒီဘုရားကြီးကိုရောက်တဲ့ခါကျရင်ဒီဘုရားနဲ့ပတ်သက်ပြီးတော့ကျွန်တော်ဘာလို့ပေးနိုင်လဲလို့အဲ့တော့စဉ်းစားတယ်ဒါပေမဲ့ကျွန်တော်အဲ့ဒါနဲ့ကျွန်တော်ရှိသမျှပေါ့နော်ဟိုဘုရားတွေမှာရှိတဲ့ဒီတမိုင်းကြောင်းတွေကိုလိမ့်လာလိမ့်လာပြီးတော့ဇလန်းစညွန့်တွေကျွန်တော်ခွဲတယ်ခွဲပြီးတော့ဒီ once upon a time ရွှေတော်ဘုရားကိုဖန်ပြီးမယ်လို့ကျွန်တော်စုံပြလိုက်တယ်ပေါ့နော်အဲ့တော့စုံပြလိုက်တဲ့နောက်ွယ်မှာကျွန်တော် road map ကိုရှာတော့ကျွန်တော်အားလုံးပေါင်းနေရာ၈နေရာတွေ့တယ်ပေါ့နော်နေရာ၈နေရာတွေ့တယ်အဲ့နေရာ၈နေရာမှာအဲဟိုကဒီဘိုးထောင်စီဒီနောက်ပြီးတော့ကြိုက်ကမာစီစီဒီရွှေဖုံးမွင့်စီဒီနောက်တစ်ချက်ကနောက်ကြိုက်ပါစီဒီပြီးတော့စုလင်စီဒီနောက်ကြိုက်မြတန်ချိုစီဒီနောက်အလံမြဖရားပြီးဝိုင်တတ်တော်မှုစီဒီအဲ့ဒါပြီးတော့ရွှေတော်ဘုံစီဒီပေါ့နော်အဲ့တော့အပိုင်း၉ပိုင်းပေါ့နော်အဲ့တော့ဒီတစ်ပိုင်းတွေအကုန်လုံးကလည်း road map ကဆက်ဆက်နေတယ်ပေါ့နော်ဒီရွှေတော်ဘုရားကိုရောက်လာဖို့အတွက်ကိုလာတဲ့လမ်းပေါ့နော်အဲ့တော့ဖြတ်သန်းခဲ့ရတဲ့သဘုဒ္ဓနဲ့ဗလိကတေကုဒ္ဒကုန်းတော်ရှာပွေတဲ့အချိပေါ့ကျွန်တော်အဲ့တော့ဟို documentary film နေနဲ့ရိုက်ထားတာပါဟုတ်ကျွန်တော်ဒီလိုမျိုးတွေရိုက်ရတော့ဝါသနာလည်းပါတာပေါ့နော်ဒီ once upon a time ရွှေတော်ကကျွန်တော် 1 ပဲရှိသေးတယ် 2 လောက်အောင်ပါနော်ကျွန်တော်ရိုက်ဖို့ရည်ရထားတာပေါ့ 1 ကျတော့ကျွန်တော်ဘာအောင်ပြချင်တာလဲဆိုတော့ဒီဒီဟိုသာအိန္ဒိယပြည်ကနေဒီမြန်မာပြည်ကိုလာတဲ့လမ်းမှာစံတော်ကျိုစီဒီ29သူရှိတယ်ပေါ့နော်အဲအဲ့ဒီအရာတွေကကျွန်တော်ရိုက်ချင်သေးတာပေါ့နော်ဒါပေမဲ့မရိုက်နိုင်ဘူးပေါ့နော်ဒါပေမဲ့ကျွန်တော်ဘယ်ကနေစလိုက်တာလဲဆိုတော့ဒီဒီဘုန်းတော်စီဒီကနေစလိုက်တယ်အဲ့ဒီအရာတွေစခုနကျွန်တော်ပြောခဲ့တဲ့စီဒီပေါ့အစစ်စစ်သွားတဲ့ road map ကိုပေါ့ရှာထားတာပေါ့နော်ဒါဒီနေရာမှာပြောချင်တာကကျွန်တော်တို့ဒီရွှေတော်ဘုရားဆိုတာမျိုးကမြန်မာလူမျိုးတွေရဲ့တကယ်နှလုံးသက်ဖို့ပဲလေအဲ့တော့ဒါအောင်ရိုက်တဲ့ချိန်မှာကျွန်တော်တို့ကအများကြီးအန်နေများတယ်ပေါ့နော်ဟိုတမိုင်းချက်လက်မှမာတို့မဖြစ်အောင်ပေါ့နော်တီဆောက်ရတာပေါ့အဲ့တော့ကျွန်တော်အကောင်းဆုံးတော့ကြိုးစားထားပါတယ်ကွာအဲ့ကြောင့်တကယ်လို့2024တည်းမှာပြပစ်ခဲ့ရင်တော့ဟိုတိတဲ့ဒီဟာလေးကိုတရက်စာရှင်းလင်းဖို့လေးကျွန်တော်လုပ်ပေးဖို့ပါ
ကျွန်တော်ကျွန်တော်ဒီကျွန်တော်ကိုပိုင်စတူဒီယိုလည်းရှိရလေအဲ့မှာကျွန်တော်ဒီကအဓိက portrait တွေရိုက်တယ်ဒီ commercial shooting တွေရိုက်တယ် commercial log ကလည်းဝင်လာတော့အားလုံးပေါင်း10စုနှစ်ကျော်ပြီတော့2012တည်းရဆိုရင်တော့10စုနှစ်ကျော်ပြီတော့နေရာတော့လက်ရှိလူတိုင်းတော့ကွာကျွန်တော်ရောက်နေတဲ့နေရာတော့ဘယ်သူမှတော့တင်းနေကြတော့မဟုတ်ဘူးတော့ဆက်စူးစမ်းဖို့ပဲကျွန်တော်အသီးသားရှိရပါတော့ကျွန်တော်ကျော် documentary တွေကိုရိုက်ရတာဝါသနာပါတဲ့လူဖြစ်တဲ့အတွက်ကြောင့်ဟိုဆက်စူးစမ်းနေပါလို့ပဲပြောချင်ပါတယ်ဟုတ်photography ဆိုတဲ့စကားလုံးကဘယ်လိုပြောမလဲဥပစာ photography ဆိုတဲ့စကားလုံးကလာတာပေါ့နော်အဲ့တော့ပြောကျွန်တော်ပြောချင်တယ်ဆိုလို့ရဟိုသူ့ရဲ့အဓိပ္ပာယ်ကအလင်းနဲ့ဆက်အောင်ချဲ့ခြင်းပေါ့နော်အလင်းမရှိရင်ဓပုံဖန်တီးဖို့ဆိုတော့မလွယ်ဘူးလေဒါအဲ့လိုမျိုးပေါ့အဲ့တော့ကျွန်တော်နေကျွန်တော်တို့ဓပုံပဲရိုက်ရိုက်ပချီပဲဆက်ဆက်အလင်းရဲ့အခြေခံသဘောတရားတွေကိုကျွန်တော်လေ့လာပြီးမှရှင်းရတာဖြစ်တဲ့အတွက်ကြောင့်ဟိုသူဘယ်လူပညာမဆိုတော့เนาะကျွန်တော်ဖန်တီးရဲ့နေရာမှာအလင်းတိဆောက်ဖို့နေနားလဲရမယ် composition နေနားလဲရမယ် rule သက်တွေနားလဲရမယ် grand triangle သဘောတရားတွေနားလဲရမယ်ဒါတွေသိမှပဲကျွန်တော်တို့ဓာတ်ပုံပညာဆိုတာချင့်ကလို့ရပါပါเนาะအခုနပြောတဲ့ rule ကိုဖြတ်ပြီးရိုက်မယ်လို့ဘာလို့ဆိုတော့ခုခေတ်စားနေတဲ့စကားလုံးတွေကိုကျွန်တော်ပြောချင်တာတော့ rule တစ်ခုကိုချိုးဖို့ဆိုရင်ကိုယ်တိုင် rule ကိုနားလဲမှုလို့ရပါအဲ့ rule နားလဲပြီးပေါ်မှာပဲကျွန်တော်အနေနဲ့ဒီ rule ကိုချိုးရိုက်တာမျိုးကိုကျွန်တော်ဖြစ်စေချင်ပါကျွန်တော်အယူဆကဒီလိုပါပဲကျွန်တော် visit ဒီပိုင်မှာပဲဟိုတခုစမ်းသက်တယ်ဒါပိုကောင်းတယ်လို့မြင်ပါတော့ဒီပွဲလေးကကျွန်တော်ဒီနေ့ကျွန်တော်မွေးနေ့အမှတ်တရအနေနဲ့လုပ်တဲ့ solo show လေးပါဒီနှစ်ပတ်ကြာမယ်ပေါ့နော်နော်အဲ့တော့နှစ်ပတ်ကြာမယ်လုပ်ပါပါအဲ့တော့ဓမ္မုတ်ရှင်းတဲ့လူတွေနဲ့လည်းလာရောက်ကြည့်ရှုဖို့ဖိတ်ခေါ်ပါတယ်နော်ဟိုကနှစ်ပတ်ကြာမယ်တော့ကျွန်တော်ဒီမှာလည်းရမယာကရှိမှာပါအဲ့တော့ဓမ္မုတ်နဲ့ပတ်သက်တဲ့ပြီးတော့မေးခြင်းနဲ့ကိစ္စမျိုးရှိရင်လည်းကျွန်တော်တို့ဒါအစစ်လို့ရပါတယ်ဟုတ်ကဲ့ပါဒါမင်းမြင့်မင်းနဲ့ပေါ်ပြီးလောက်လဲကျေးဇူးများကြီးတင်ပါတယ်နော်